ချင်ပြည်နယ်နဲ့စကိုင်းတိုင်းအဆက်ကမိုတာလေးချေးရွာကိုစစ်ကောင်စီကဇန်နဝါရီလ17ရက်နေ့မနေ့ညနေပိုင်းကတိုက်လေယာဉ်စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်၃နှစ်အရွယ်ကလေးမိခင်တဦးနဲ့အသက်60ကျော်အရွယ်အမျိုးသမီးတဦးအပါအဝင်စုစုပေါင်း9ဦးသေဆုံးခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ဒေသခံတွေကပြောပါတယ်။ကတားမျိုးနဲ့ချောင်းဝရွာကနေထွက်လာတဲ့တမရှိရှိလောက်အောင်ခံအမတ်89ချီလင်တက်ရင်ကအင်အား80ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းကိုဒေသခံကာကွယ်တပ်ဖွဲ့တွေနဲ့ကျောင်းသားတပ်မတော် ABSDF ပူးပေါင်းတပ်ဖွဲ့တွေကမနေ့ကဂျာဖြတ်တိုက်ခိုက်ခဲ့ပါတယ်။မနေ့7နာရီကျော်ကနေညနေ4နာရီအထိနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးအထိနာတဲ့စစ်ကောင်စီတပ်ကညနေ4နာရီခွဲလောက်မှာ၄ကျောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာပါ။တက်ခဲ့ပြေအိုက်ပွဲဖြစ်တဲ့နေရာနဲ့ငါးမိုင်ခန့်ဝေးတဲ့မိုဒါလီချေးရွာစီဒီရက်ကွက်ကိုလေကြောင်းကနေပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးသေဆုံးခဲ့ရသူ9ယောက်ထဲမှာ6ယောက်ကအမျိုးသမီးတွေဖြစ်ကြတယ်လို့ဒေသခံတဦးကအခုလိုပြောပါတယ်။အတိအကျပြောရရင်တော့မိန်းက6ယောက်ပြီးတယ်၊ညက1ယောက်၊ကောင်းထိတဲ့တယောက်ထပ်ပြီးတော့ဆုံးနေပေါ့နော်။ဆုံးတဲ့ခါကျတော့9ယောက်ဖြစ်သွားတယ်ပေါ့။အမျိုးသား1ယောက်ရဲ့မိန်းကလေးက6ယောက်ပါ။တကြီးရော60ကျော်နဲ့အသက်30ကျော်ကလေးတော့အဲ့ဒီကလေးရဲ့လက်ခံပါသွားတယ်။အဲ့ကလေးလေးကလက်ခံရင်းနဲ့လည်းလွတ်ထွက်သွားပြီးတော့အဲ့ကူးကျင်ရတော့အဲ့ဒီမှာလည်းဟိုဇနီးလောင်ပြီးတော့သူကသေဆုံးသွားတာ။ဒီကောင်ကဖြစ်တဲ့ဒီကြီးရနဲ့ဆိုရင်9မိုင်အနည်းဆုံးရှိတယ်။နောက်ပြီးကျတော့အဲ့ဒီမူဒါလေးကြီးရောအုပ်စုဆိုတာလည်းအဲ့ဒါလေးကြီးမှာကမူဒါလေးကြီးရောမူဒါလေးကြီးရောမှာရက်ွက်တွေရှိတယ်ပေါ့နော်။ရက်ွက်တွေကမှအဲ့ဒီဒီရက်တွေကြက်ကိုကြီးချတယ်အဲ့ဒီရဲ့အောက်ဘက်မှာမြင်းမျိုးဆိုတဲ့ကြီးပါဆက်ရရှိတယ်အဲ့ဒီရဲ့ထဲဘက်မှာဘောဒီကောဆိုတာရှိတယ်တိုင်ကောဆိုတာရှိတယ်ဟုတ်ကဲ့အဲ့ဒီဆက်ရကြွားတန်းလို့ပြောတော့ကြွားတန်းအရှိရဲ့အဲ့မှာဖျားရည်ကြီးကြီးရှိတယ်ဒါလူကြီးကြီးကြီးပဲဖြစ်တယ်ပေါ့အဲ့ဒီကြီးကခြေကြီးရောမှာအဲကိုယ်ကြီးနေတာမဟုတ်ဘူးအဲ့ဒါကလုံးဝသူရှိမှာအခုဖြစ်တဲ့အိမ်ကြီးရှိမှာလမ်းနေလည်းရှိတယ်အကုန်လုံးသာကြွားရဲဖြစ်တယ်ပေါ့ကြွားရဲချေချလိုက်လို့ဒီလိုမျိုးဖြစ်တိုင်းပြီးဆိုလို့ဖြစ်တာပေါ့ဒေသခံကာကွယ်ရေးအဖွဲ့တွေဒီကနေ့မနက်ပိုင်းအထိစုဆောင်ရရှိတဲ့စီးရင်တွေအရာဒဏ်ရာရရှိသူ30ကျော်ရှိတယ်လို့ဒေသခံတွေမွေးထားတဲ့နွားတွေဝက်တွေလည်းတိစုံမှုတချို့ရှိတယ်လို့သိရပါတယ်ဒါအပြင်နေ18လုံးထိခိုက်ပျက်စီးခဲ့ပြီးအဲ့ဒီအထဲမှာအိမ်၅လုံးကတော့မီးလောင်ပြီးလုံးဝပျက်စီးသွားတယ်လို့နေအိမ်ဆုံးရှုံးခဲ့ရတဲ့ကတာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ဝင်ကိုစန်းလွင်ကပြောပါတယ်တိုက်ပွဲအခြေအနေကကျွန်တော်တို့မနေ့ကလင်းရင်ကျဲဥစ္စာဇေဒီကျွန်တော်မိုးရလေးဇေဒီရပေါ့ပတာမြို့နယ်မိုးရလေးဇေဒီရအဲ့ဒီမှာလင်းရင်ကျဲသွားတာကလူကကျတော့မနေ့ကသေဆုံးသွားတာ6ယောက်သေဆုံးသွားတယ်အဲ့ဒီလင်းရင်ကျဲရှိမှာအိမ်မှာလင်းရင်မိရတယ်အဲ့ဒါမိရတဲ့မှာ3ယောက်ကကျတော့မီးလောင်သွားတယ်အင်ဂျင်တစ်ထောင်ကျော်ရှိတဲ့မိုးရလေးကျွာဒေသခံအားလုံးလည်းဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြရသလိုဒီကနေ့ဇန်နဝါရီလ19ရက်နေ့မှာလည်းနှစ်ဖက်ရင်ဆိုင်တိုက်ပွဲဖြစ်ပွားနေပြီးမွန်လွဲပိုင်းမှာလည်းစစ်ကောင်စီဘက်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒီကနေ့ညနေ3နာရီအချိန်ဆက်သွယ်မေးမြန်းချက်အရသိရပါတယ်ခင်ဗျာ